Hallelujah. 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 ကျွန်တော်ဘုရားရဲ့ဝိညာဉ်တော်ကိုကျွန်တော်တို့ဘယ်တော့မှအဆက်အသွယ်မဖြတ်ရအောင်ကျွန်တော်ဘုရားသခင်ဒီနေ့မှာပြောလဲဆိုတော့ survivor တွေ survive လုပ်တယ်ကြက်ကြခံနိုင်တဲ့အန္တရာယ်တွေမှာလည်းကြော်နိုင်တဲ့ခံနိုင်ရှိတဲ့လူတွေရဲ့အကြောင်းဘုရားပြောခိုင်းတယ် hallelujah ကျွန်တော်တို့ဘုရားသခင်ကျွန်တော်ဘလို့လူတွေက survive ဖြစ်လဲဘလို့လူတွေက survivor တွေလဲ survivor ဆိုတာကြံ့ကြံ့ခံနိုင်တဲ့သူတွေခံနိုင်ရှိတဲ့သူလူတွေကလဲသွားပြီမဲ့သူကကြံ့ခဲ့တေသွားတယ်ဒါပေမဲ့သူတို့ကြံ့ခဲ့အဲ့လိုမျိုးလူတွေဒီထဲမှာဘယ်နှယောက်ရှိမှထင်လဲ hallelujah hallelujah hallelujahYo, I am survivor. I am survivor. Wow! Hallelujah. Hallelujah. ကျွန်တော် survivor ဖြစ်တယ်. Hallelujah. Survivor တွေကဘယ်လိုလူတွေလဲဆိုရင်ဝိညာဉ်တော်နဲ့အဆက်အသွယ်မပြတ်တဲ့သူတွေက survive ဖြစ်တယ်. ဘုရားသခင်ကကျွန်တော်ကိုတဆင့်ပြီးတဆင့်သူရဲ့ဝိညာဉ်တော်ရဲ့လှုပ်ဆောင်မှုကိုအထင်လဲမသေးတဲ့အတွက်ငင်းလဲမငင်းပယ်တဲ့အတွက်ကျွန်တော်ကြောက်မှာဝိညာဉ်တော်တွတ်ထီလာပြီဆိုရင်အချိန်ပြည့်ရင်တော့တခါလေးကျွန်တော်ကခဏဆက်ပြီးလွတ်ထားပြီ။ဘာလို့ကျွန်တော်ခဏဆက်ပြီးလွတ်ထားပြီလဲဆိုတော့ဝိညာဉ်တော်လှုပ်ဆောင်မှုကိုကျွန်တော်ရဲ့ပေါင်နေတဲ့အစည်းကမ်းနေနဲ့ကျွန်တော်မကန့်တတ်ချင်ဘူး။တွတ်ထီရင်ရည်ခွင်းရှိတယ်၊ငိုခွင်းရှိတယ်၊ဘုရားဘုန်းတော်ထဲမှာခံစားခွင့်ရှိတယ်အားကြောင့်ကျွန်တော်ဒီတေးသေးလေးတဲ့ကဝိညာဉ်တော်ဘာလို့လို့အထင်မသေးခဲ့ဘူးချစ်ခဲ့တယ်အဲ့ဒီလောက်တာလေးတွေကိုမျက်နှိုးခဲ့အဲ့ဒီလောက်တာလေးတွေကိုခဏခဏပြန်ကြည့်ခဲ့တယ်ခဏခဏတံပိုးထားခဲ့တယ်ဒါကြောင့်ဝိညာဉ်တော်ကတဆင့်ပြီးတဆင့်ကျွန်တော်ကိုကြီးသော level တွေကိုခေါ်လာတယ်တောက်ရည်တွေဟာစပြည့်ရည်ပြောင်းသွားရုံတွေမကဘဲနဲ့အချို့လူတွေပါဇက်ထဲကိုရေမတိုက်ပဲစပြည့်ရည်ရောက်လာပြီးတော့သူတို့ရက်လို့မရဖြစ်သွားပြီးရယ်ပါဇက်ထဲကိုစပြည့်ရည်တွေရောက်လာတယ်ရှားပေါ်မှာတဘာဝစပြည့်ရည်ရောက်လာတယ်spiritual wine mo pu physical မြင်ရတဲ့ထင်ရှားတဲ့အရသာရတဲ့ wine ရေမတောက်ဘဲနဲ့ပါပါဇက်တီတွေရောက်လာဆိုတော့တေးသေးလေးမှတည်းကကျွန်တော်ပြောရင်ပြောကိုတော့တချို့နေရာတွေမှာကျွန်တော်အယောင်မပြောင်းအောင်ကိုတော့အယောင်ရတယ်ဘုရားသခင်ကိုကျွန်တော်သစ္စာရှိခဲ့ကိုတော့လုတ်တဲ့အရာတေးသေးကြီးကြီးကျွန်တော်ရွှေမုံတွေပေါ်လာတယ်နည်းနည်းလေးတွေကကျွန်တော်ပျော်ခဲ့တယ်နည်းနည်းလေးတွေကဝမ်းမြောက်ခဲ့တယ်တဖြည်းဖြည်းနဲ့များလာတယ်မြန်မာနိုင်ငံမှာမွတ်စလင်တွေပါအစလက်တွေမှာရွှေမုံတွေရောပြည့်ကျက်ညက်လွန်လို့တချို့ကခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ခေါ်ပိတ်လက်ခံတယ်တချို့နေရာတွေမှာစီတွေကပြည့်ကျက်ညက်လွန်လို့ခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ခေါ်ပိတ်လက်ခံတယ်တေးသေးလေးတွေကခွင့်ပြုခဲ့တယ်တေးသေးလေးတွေကလက်ခံခဲ့တဲ့အခါဘုရားသခင်ကကျွန်တော်ကိုတဆင့်ပြီးတဆင့်တိုးပွားစေခဲ့တယ်ကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့ရဲ့ဝိညာဉ်တော်ဘုရားသခင်ကိုနေရာပေးတဲ့အသင်းတော်မှာလေတေးသေးလေးတွေကဝိညာဉ်တော်ကိုရဲ့အရှိန်ကိုမငြင်းစေကြနဲ့ဝိညာဉ်တော်ရဲ့အရှိန်ကိုမငြင်းပယ်ကြနဲ့ဝိညာဉ်တော်ကအခြားသောဘာသာစကားပြောဖို့စပေးလိုက်အဲ့အခြားသောဘာသာစကားကိုမငြင်းပယ်ကြနဲ့အခြားသောဘာသာစကားကလည်းပြောရတာရိုးလာပြီကွာအမြဲတမ်းပြောနေရတာပဲမဟုတ်ဘူးအထိုင်နေရင်လည်းဤကာတာရဘဟန္တာရဘကဆန္ဒလေးပါကတာလာပါရှိကတာလာပါပါအေးလာပါပါပါကတာလာပါပါပါဆန္ဒလာပါပါပါယာဟိုးကျွန်တော်တို့ကမငြင်းပယ်ကြနဲ့ဝိညာဉ်တော်ရဲ့အရှိန်ကိုမငြင်းပယ်ကြနဲ့အဲ့တေးသေးလေးတွေကလက်ခံခဲ့တယ်တေးသေးလေးမှလည်းကလူတွေကသူတို့အတွက်အရန်ကြီးမားလုံးလို့စီတားခဲ့တယ်အမကျွန်တော်စီတောင်းမှုအလဲမှာကျွန်တော် survive ဖြစ်ခဲ့တယ်တို့အမှုတော်ထဲမှာတေးသေးလေးနဲ့ကြံ့ကြံ့မခံနိုင်ပဲခံနိုင်မရှိတဲ့သူတွေဟာဘလို့လူတွေလဲဆိုရင်တန်ရှင်သောဝိညာဉ်တော်နဲ့အဆက်အသွယ်ပြတ်သွားတဲ့သူတွေဝိညာဉ်တော်နဲ့အဆက်အသွယ်ပြတ်ရင် तू ရက်ချင်မှာမဟုတ်ဘူး तू ဆက်လုပ်ချင်လိမ့်မယ် तू ဆက်ပြီးကြံ့ကြံ့ခံနိုင်လိမ့်မယ်ကြမ်းတမ်းတဲ့နေရာမှာပါ तू ကြံ့ကြံ့ခံနိုင်လိမ့်မယ်ဘာလို့ဆိုဝိညာဉ်တော်နဲ့အဆက်အသွယ်ရှိလို့ဖြစ်တယ်ဝိညာဉ်တော်နဲ့သွားလာလို့ဖြစ်တယ်တဲ့တဲ့ကြောင်းတက်သွားတဲ့တဲ့တာမမို့တဲ့ကြောင်းတက်နေတဲ့တဲ့ကြာကြာခံနိုင်ဖို့ဆိုတာတဲ့တရှင်တော်ဝိညာဉ်တော်နဲ့အဆက်အသွယ်မပြတ်ဖို့အတွက်လိုအပ်တယ်ဝိညာဉ်တော်နဲ့ခိုင်ခံနေဖို့လိုအပ်တယ်ဝိညာဉ်တော်ရဲ့အရှိန်ကိုမငြိမ်းစေကြနဲ့သင်ရဲ့ဟုံးစဲမှာသင်ဦးဆောင်တဲ့အသင်းတော်မှာအခြားသောဘာသာစကားပြောခြင်းအမှုကိုမစည်းတားကြနဲ့တကောအခန်းကြီး14မှာအခြားသောဘာသာစကားပြောခြင်းအမှုကိုမစည်းတားကြနဲ့ပရိသတ်ကမကြိုက်လို့လက်မခံနိုင်လို့ငါမပြောတော့ဘူးမရဘူးဆက်ပြောနေပြီဘာဖြစ်လို့ဆိုကျွန်တော်တို့ဝိညာဉ်တော်အလုပ်လုပ်ခြင်းကိုကျွန်တော်တို့မရက်နဲ့မရက်ချနဲ့
ကြံကြံခံနိုင်ခြင်းဝိညာဉ်တော်အလိုလိုချင်လုံးဝမရနိုင်ဝိညာဉ်တော်ရဲ့အရှင်ကိုကျွန်တော်တို့မငြိမ်ဘူးကျွန်တော်ရဲ့လှုပ်တဲ့ခါမှာဗိသိက်စီတွေထွက်လာတဲ့ခါလူတွေကျွန်တော်ဆရာအဲ့ဒါချွေးပြတယ်ကျွန်တော်က तू ကချွေးပြောသူတို့လက်မခံလဲဘာမဖြစ်တတ်သိခံတဲ့ तू ကခံစားရလို့တတ်သိခံတာကျွန်တော်ကအတင်းပဲခေါင်းပေါ်ကစီးကြလာတဲ့ချွေးကိုစီးလို့ပြောတာပေါ့တတ်သိခံတဲ့ तू ကစင်ပေါ်တက်ပြီးတော့သူ့လက်မှာအော်တိုမေတစ်ထွက်လာလို့တတ်သိခံတာတချို့တွေလည်းကျွန်တော်ဗီဒီယိုတွေတွေ့နေမှာတချို့နေရာမှာညှစ်လို့ရတယ်ညှစ်တယ်ပြန်တုတ်တယ်ပြန်ညှစ်တယ်ပြန်တုတ်တယ်ပြန်ညှစ်လို့ရတယ်တတ်သိခံတဲ့သူကနားလေတယ်အဝေးရသူကတော့နားမလည်နိုင်ဘူးတတ်သိခံတဲ့သူကနားလေဒါပေမဲ့နည်းနည်းလေးတည်းကကျွန်တော်တို့တန်တရားမရှိတန်တရားကင်းစွာနဲ့ကိုတော့ဆက်လို့အောင်ကိုတော့ဆက်လို့အောင်ကိုတော့ဆက်လို့အောင်ကျွန်တော်ခွင့်ပြုခဲ့တယ်အရှိန်ကိုမငိမ့်စေဘူးသာတော့ပါတာစကားလာလာလာတလုံးမဲ့ဆထွက်ဆက်ပြောလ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 ာပါပါဟီကာလာပါပါရှန္ဒာလာပါပါတဖြည်းဖြည်းနဲ့ထွက်လာလိမ့်မယ်ဟီကာရာပါပါဆန္ဒာရာပါပါဂိုရာပါပါရှန္ဒာရာပါဟီကာတာရာပါဆန္ဒာရာပါပါဂိုတာရာပါပါရှန္ဒာကျွန်တော်တို့ကမရက်ရအောင်အချိန်ကိုမငိမ့်စေရဘူးဝိညာဉ်တော်ရဲ့အလုံးလုံးမှုအထင်စားသေးလာပြီအချိန်လျှော့ချလာပြီဆိုရင်ကြာရင်ဒီအပင်ကအသီးမရှိတော့ဘူးဖြစ်တယ်အသီးမရှိပဲတန့်နေရင်ယေရှုကမသုံးတော့ဘူးဖြစ်တယ်အချိုးတွေပါလို့သုံးတဲ့နေရာကနေပျောက်သွားလေ Holy Spirit သူ Jesus တွေနဲ့သုံးတဲ့နေရာကနေဘာဖြစ်လို့ဘာသာရေးသမားနဲ့တိတ်မကွာတော့တရားပဲဟောတော့လေဆိုရင်တေးသေးလေးတွေကနေစရက်ခဲ့လို့ဖြစ်တယ်တေးသေးလေးတွေကိုတိုးပြီးလုတ်တဲ့အခါကျွန်တော်အရက်ရှိတာစဆူတောင်းတဲ့အခါကျွန်တော်စဆူတောင်းတဲ့အခါကျွန်တော်လူတွေကိုတိုင်းလည်းမတိုင်းခိုင်းရဘူးလူတွေကိုကျွန်တော်ဟိုနည်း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 လေးရှိလာတဲ့အခါမှလည်းကျွန်တော်အားမရဘူးခုတော့နည်းနည်းလေးပဲရှိတယ်သူကလည်းပြောတာជីជីမမတက်တိခံမှုတူတူလေးအရက်ကလည်းရှိလာတာကျွန်တော်အားမရခဲ့ဒါပေမဲ့ကျွန်တော်တစ္ဆာရှိဆက်ရအယောက်30ကျော်ဟာဟိုစင်တီမီတာနဲ့မဟုတ်ဘူးနှစ်လက်မနဲ့သုံးလက်မနဲ့တယောက်တစ်ချောက်ဆိုရင်တယောက်ကနှစ်ခေါင်းပဲရှိတယ်ဒါပေမဲ့လူကိုကျော်သွားတယ်ဟိုဘက်ချမ်းအောင်ဘေးကိုအကျော်လွန်သွားတယ်တေးသေးလေးတွေကနေကျွန်တော်စပြီးတော့ကျွန်တော်ကတစ္ဆာရှိဟိုအယောက်30မှာအားလုံး30သလိုမဖြစ်ဘူးဒါပေမဲ့တယောက်မှာကျွန်တော်စပြီးတစ္ဆာရှိခဲ့တယောက်ပြီးတယောက်တစ္ဆာရှိတယ်နောက်တစ်ခါမှာဘုရားသခင်ကကျွန်တော်ကိုသင်းငယ်တော်အမှုမှာမင်းတစ္ဆာရှိဒါကြောင့်မင်းကကြီးတော်အမှုကိုစအပ်မယ်ဘုရားခင်ကကျွန်တော်အဲ့မှာစပြီးတော့နမိတ်လက္ခဏာတာပြည့်မြင့်မားတဲ့နမိတ်လက္ခဏာတွေကိုကျွန်တော်လက်ထဲထည့်လာပြီလေကျွန်တော်ရေကိုစပြည့်စပြောင်းတယ်အရသာတွေစပြောင်းတယ်အရသာတွေစပြောင်းတာနေပြီးတော့ဘုရားသခင်ကဒီတဲ့ပုံမြင့်လာတဲ့ရေတောင်မလို့တော့ဒီတိုင်းရောက်လာတယ်မကြခင်ကော်ဖီတွေပိုင်းတောင်ဖြစ်ဖြစ်လာနိုင်တယ်နော်မကြခင်တီတာတွေလေဖေးတွေပိုင်းရောက်လာဟုတ်အေးဒီရလက်ထမှာကောင်းငင်တမန်ကမုတ်လာချွေးတယ်ကျွန်တော်လက်ထမှာရိုတီချနိုင်းတွေပိုင်းရောက်လာအချို့ကကျွန်တော်မေးဆက်ကကျန်းစာထဲမှာမပါတာတွေမလုပ်နဲ့ဒါဆိုရင်ကားရဖို့စုမတောင်းနဲ့အိမ်ရဖို့စုမတောင်းနဲ့ဖုန်းရဖို့စုမတောင်းနဲ့ဘာလို့ဆိုတော့အဲ့ဒါတွေတခုမှကျန်းစာထဲမှာမပါဘူးဒါပေမဲ့ဖခင်သခင်ကဆက်လုပ်သေးတယ်ဟာလေလုယာအခုရိုက်နေတဲ့ကင်မရာကျန်းစာထဲမှာမပါဘူးအခုရတဲ့လာစာ ringgit ကျန်းစာထဲမှာမရှိဘူးကျွန်တော်အပ်ပြီးရင်လာကုန်မယ် ringgit ကျန်းစာထဲမှာမပါဘူးဖြစ်နေဒါပေမဲ့ဒါကိုကျွန်တော်တို့လက်ခံလားလက်ခံနိုင်တယ်ဒါကြောင့်ကျွန်တော်ကကလေးလေးလိုစဉ်းစားလို့မရအောင်ဖယားသခင်ကထွတ်တောင်းနေရာမှာရွှေပင်လေးမှာချလို့ပြောရင်တောင်းကလွယ်ပြီးကျန်တာရွှေလို့မရတော့ဘူးလားတောင်းကိုရွှေတာဘယ်နှစင်တီမီတာတော့ဖယားရွှေခိုင်းလဲမသိဘူးပင်လေတဲ့ဒီရွှေခိုင်းတာဒါဆိုကျွန်တော်တို့စူပါနေချယ်ဝိတ်လော့စင်တီမီတာနည်းနည်းလေးကီလိုမီတာနည်းနည်းလေးကီလိုနည်းနည်းလေးကျသွားတာကျခွင့်ရှိတယ်အယက်စနေပြီဒါရှေးလာတာရှေးဝင်ရှိတယ်ဟာလေလုယာဟာလေလုယာအဲကြောင့်ကျွန်တော်တို့ဝင်းကျင်တော်ရဲ့အချိန်ကိုသေးသေးလေးမှတည်းမရရအောင်တချို့ကစီးထားတယ်ကျော်ဝင်းကျင်တော်အလုပ်လုပ်လာရင်ဟာတတိယဖြစ်နေကြအဲတတိယအလုပ်ထားတာအော်နေကြတားလို့မရကိုယ်တိုင်အထဲမှာယူနေတဲ့ဟာကိုလည်းတားလို့မရဧဝံဂေလိထွက်ခြင်းအမှုမရက်မိစေနဲ့ဧဝံဂေလိဟောခြင်းအမှုမရက်မိစေနဲ့ကျွန်တော်ကိုယ်တိုင်တရားဟောတယ်ဒါပေမဲ့ကျွန်တော် street evangelism ထွက်ဖို့ဆန္ဒရှိရနောက်အပတ်ထဲမှာနဲ့နောက်တစ်ပတ်ထဲမှာကျွန်တော် street land ပေါ်မှာကျွန်တော်ဧဝံဂေလိဟောဖို့ကျွန်တော်ဆုံးဖြတ်ချက်ချပြီးသားဘာဖြစ်လို့ဆိုကျွန်တော်ယူသွခဲ့တဲ့လုပ်ငန်းတခုကျွန်တော်ရက်လို့မဖြစ်ဘူးရက်ရင်ကြာရင်ကျွန်တော်အေးသွားလိမ့်မယ်ကျွန်တော်ကြာလို့ရှိရင်နမိတ်လက္ခဏာတွေလှုပ်ချင်စိတ်ပျောက်သွားလိမ့်မယ်ဘုရားသခင်ကျွန်တော်ပြောတယ်ကျွန်တော်နမိတ်လက္ခဏာတွေအမြင်လှုပ်ချင်တယ်ဒါကြောင့်မလို့ကျွန်တော်တို့မရက်ဘူးsurviver တွေဒီထဲမှာကြံကြံခံနိုင်တဲ့သူတွေကြံနေဦးမယ်စီးတားလာလိမ့်မယ်အပြစ်တင်လာလိမ့်မယ်ဒါပေမဲ့ခံနိုင်ရင်ရှိတဲ့သူတွေဒီဝိညာဉ်တော်နဲ့အဆက်အသွယ်မပြတ်တဲ့သူတွေလူတယောက်ရဲ့စကားကြောင့်ဘာမှစိတ်ကောက်စရာမရှိဘူး
လူတယောက်ရဲ့စကားကြောင့်ဘာမှဖျားသခင်ကိုခိုင်းတာတဲ့အလုပ်တွေရက်စရာအကြောင်းလုံးဝမရှိဘူးဆက်လို့ဦးမှာကိုယ်တိုင်ဆက်လို့ဦးမှာဟာလေလုယာဖျားပြောတဲ့ဟာဒီအလုံးဆက်လို့ဦးမှာဒီထဲမှာအာမင်အကြောင်းဝိညာဉ်တော်ရဲ့အရှိန်ကိုလုံးဝမယက်မိစေနဲ့မငြိမ်းမိစေနဲ့ဆက်ပြောပါသင်အခြားသောဘာသာစကားဆုကျေးဇူးစာရှင်ဆက်ပြောပါဖျားသခင်ကအသင်းတော်ကိုကျွန်တော်ယောမ23မှာအချက်ကြည့်စေခြင်းတယ် And not only they but ourselves also which have the first fruit of the spirit even we ourselves grown within ourselves ဒီညမှာဘယ်လိုပြောရလဲဆိုတော့ grown ဆိုတဲ့အဓိပ္ပာယ်ဒီကျွန်တော်မြန်မာကျမ်းစာမှာရှိတယ်အဲ့ဒါပါလဲဆိုတော့နှုတ်မမွတ်နိုင်တော့ညှိတွားခြင်းအခန်းငယ်ဒီဘက်က26လောက်မှာဖတ်မယ်ဆိုဘာတွေ့ရလဲဆိုရင်ကျွန်တော်တို့ကဆူတောင်းသည့်အရာမှာဘာကိုတောင်းရမှာမသိဘူးဒါပေမဲ့ဝိညာဉ်တော်ကကျွန်တော်တို့ကိုနှုတ်မမွတ်နိုင်တော့ညှိတွားခြင်းအဖြစ်ဆောင်ပါတယ်အဲ့ဒါ26မှာဒီမှာကျတော့ဘာရေးထားလဲဆိုလို့ရှိရင်စိတ်နှလုံးအထက်၌ညှိတွားလျက်နေကြ၏အဲ့ဒါဒီနေရာမှာဘယ်လိုရလဲဆိုတော့တားအရာ၌ချင်းပြောက်ခြင်းအကြောင်းလေးဟူသောကိုခန္ဓာရွေးနှုတ်ခြင်းကိုရွေးနှုတ်အပေါ်မှာရေးတဲ့ကျေးဇူးတော်အစအဦးကိုခံပြီးသောဒါမြန်မာကျမ်းစာမှာမတို့ရဲ့ဒီ Hebrew original ဘာသာအော် sorry Greek စကားလမ်းစကားနဲ့ကျွန်တော်တို့ဒီအင်္ဂလိပ်ကျမ်းစာမှာဖတ်တဲ့အခါဘာရေးထားလဲဆိုတော့အစအဦးကိုခံပြီးသောလို့မရေးဘဲနဲ့ first fruit of the spirit ဝိညာဉ်တော်ရဲ့ပထမအဦးအတီတန်ရှင်သောဝိညာဉ်တော်ရဲ့အဦးတီကိုဘယ်လိုပြောထားလဲဆိုလို့ရှိရင်ဒီနေရာမှာwhich is with a groaning within in us ကျွန်တော်တို့ရဲ့အထဲမှာမလုပ်နေလဲဆိုတော့သူကညှိတွားလျက်နေတယ်အဲ့ဒါဒီဗာလဲဆိုတော့ဝိညာဉ်တော်ဘာသာစကားနဲ့ဆူတောင်းခြင်းဖြစ်တယ်အခန်းငယ်26ကိုကြည့်ရင်တွေ့ရတယ်ဒါဆိုကျွန်တော်တို့ရဲ့အထဲမှာပထမဦးဆုံးဘုရားသခင်ကဝိညာဉ်တော်ရဲ့ first fruit လို့ပြောတယ်တားဦးဘာကိုပေးလဲဆိုရင်အဲ့ဒီတားဦးဒီအခြားသောဘာသာစကားပြောခြင်းဆုကျေးဇူးဖြစ်တယ်ဝိညာဉ်ဆုကျေးဇူးကဘယ်နှမျိုးရှိလဲဆိုတော့6မျိုးရှိတယ်အဲ့ဒီကိုမျိုးမှာဘာလို့ဘုရားသခင်ပထမဦးဆုံးစုကျေးဇူးအနေနဲ့စပေးလဲဆိုတော့နှုတ်မမွတ်နိုင်တဲ့ညှိတွားခြင်းအဖြစ်ဝိညာဉ်တော်ကကျွန်တော်တို့ဆုတောင်းခြင်းမှာမစတယ်လို့ပြောရတယ်ကျွန်တော်တို့ကဘာလို့အရင်စရလဲဆိုရင်ယေဂါထာရဘစန္ထာရဘခတာလဘဘရှိခတာဘဒါကိုကျွန်တော်တို့ကတာဦးအရာမှာစရတယ်တာဦးအနေနဲ့ရတယ်အဦးသီးအနေနဲ့စပြီးတော့ရကြတယ်ဒါကြောင့်တမန်တော်ဝိတ္ထု28ခန်းစလုံးကိုကြည့်တဲ့အခါယေရှုကောင်းခင်တက်တာနဲ့ယေရှုဟာငါနဲ့သူနဲ့ချင်းရမယ်ငါသွားရင်ပို့ပြီးအကျိုးရှိမှာပါဆိုငါမသွားရင်ထိုးဝိညာဉ်တော်ဒီတင်လို့စီတော့မလာဝိညာဉ်တော်ကလာတာနဲ့အရင်ပါစလောက်တော့လဲဆိုရင်တမန်တော်ရဲ့ရှာကိုစပြီးနှုတ်မမွတ်နိုင်တဲ့ညှိတွားခြင်းစပြီးတော့ဟီကတာရဘဘကစန္ဒရဘဘသူတို့စပြီးတော့အခြားသောဘာသာစကားကိုစပြောလာတယ်တမန်တော်ခန်းကြီးနှစ်မှာဒီဘာသာစကားကိုစပြောတာနဲ့အမြတပြိုင်တည်းပါစဖြစ်လာလဲဆိုတော့တမန်တော်၃မှာအနာရောဂါငြိမ်းခြင်းတန်းဖြစ်တော်တယ်စုကျေးစုဒီ6မျိုးစလုံးဓာတ်လိုက်တန်းမလာဘူးအရှင်ဆုံးဘုရားသခင်ကအဦးသီးကိုအရင်ပူဇော်ခိုင်းတယ်။သူတို့အဦးသီးဖြစ်တဲ့အခြားသောဘာသာစကားပြောခြင်းကိုအရင်ဆုံးသူတို့စပူဇော်ရတယ်။ DUMC ကျွန်တော်တို့ကအဦးသီးဖြစ်တဲ့အခြားသောဘာသာစကားစုကျေးဇူးကျွန်တော်အသင်းတော်မှာရှိတယ်။ဒီအရာကိုကျွန်တော်တို့ပူဇော်မယ်ကျွန်တော်တို့ဒီအရာကိုကျွန်တော်တို့မယုတ်သိမ့်ဘူးဒီအရာကိုကျွန်တော်တို့မငင်းပယ်ဘူးဒီအရာကိုကျွန်တော်တို့ဟာစီးမျောခွင့်ပေးမယ်စီးစင်းခွင့်ပေးမယ်ဆိုရင်ကျမ်းစာအရာအဦးဒီထဲတဲ့သူကဘာဖြစ်လဲဆိုလို့ရှိရင်စပြည့်ရင်နဲ့စပကြီးဟာရှန်လိမ့်မယ်လို့ပြောတဲ့အတွက်အနောက်ကကောင်းကြီးအားလုံးကတပြိုင်တည်းစီးစင်းလာတယ်။အဦးဒီဖြစ်တဲ့ဘုရားသခင်ရဲ့အခြားသောဘာသာစကားစုကျေးစုစုကျေးစုကအသင်းတော်ကိုပေးတာကိုမျိုးမှတစ်ခုအရင်ဆုံးလာတာအဦးဒီဖြစ်တဲ့အဲ့အဦးဒီက first fruit of the spirit အဲ့ဒါဒီကျွန်တော်တို့အထက်မှာနှုတ်မမွတ်နိုင်တဲ့ညှိတွားခြင်းနဲ့ဆူတောင်းတဲ့အဦးဒီဖြစ်တယ်အဲ့အဦးဒီကိုကျွန်တော်တို့မငင်းပယ်ဘူးကျွန်တော်တို့ဟာမဆန့်ကျင်ဘူးမတိုက်ခိုက်ဘူးဆိုရင်အဲ့ဒီအသင်းတော်ကဘာဖြစ်လာတော့မလဲဆိုတော့နောက်ဆုကျေးဇူးတွေတကားပွင့်လာလိမ့်မယ်နောက်ဆုကျေးဇူးတွေကအသင်းတော်တွေကိုစီးဆင်းလာလိမ့်မယ်သင်တို့ဤအကြောင်းတွေကိုနားမလည်ပဲနေစေခြင်းကပေါ်လူကဘာပြောဆိုငါအလိုမရှိဘူးဝိညာဉ်ဆုကျေးဇူးများအကြောင်းကိုသင်တို့ဒီနားမလည်ပဲနေစေခြင်းကငါအလိုမရှိဒါကြောင့်ကျွန်တော်တို့ဒီဘာလို့ရမလဲဆိုစုကျေးဇူးတွေကဘလို့စီးစင်းလဲဘလို့အလုပ်လုပ်လဲဆိုလို့ရှိရင်စုကျေးဇူးဆိုတာအမြဲတမ်းတကိုးနဲ့နမိတ်လက္ခဏာဆိုတာပထမရတဲ့အရာကိုမငင်းရဘူးမဖြတ်ရဘူးသူကခွင့်ပြုထားတယ်ကျွန်တော်တို့အသင်းတော်မှာဖျားသခင်ဘာလို့လုပ်ကျွန်တော်တို့ကခွင့်ပြုတတ်တဲ့အကျင့်ရှိရမယ်လုပ်ပြန်ပြီအဲ့တယောက်သူကြီးပဲဖြစ်နေတာပဲမလုပ်နဲ့အခွင့်ပြုရမယ်ကြည်ဒီတယောက်လုပ်ပြန်ပြီသူပဲတုံလို့မပြီးနိုင်ဘူးသူပဲရှိလို့မပြီးနိုင်သူပဲငိုလို့မပြီးနိုင်ကျွန်တော်အပြစ်မတင်ရအောင်အဲ့ဒါဘသူပုတ်ခတ်လိုက်တာဆိုဝိညာဉ်တော်ကျွန်တော်ကစီတားလိုက်တယ်ပုတ်ခတ်လိုက်တယ်ဖြတ်သိမ်းပလိုက်တယ်အဲ့ဒီအသင်းတော်တွေကဘာဖြစ်တယ်လဲဆိုတော့6 6ကက်ကက်နဲ့အေးအေးဆေးဆေးဖြစ်သွားတတ်တယ်6 6ကက်ကက်ကိုယ်တိုင်နဲ့တချို့တွေ home sale ဥဆောင်တဲ့ leader position မှာရှိတဲ့သူအချို့လည်းနားလေသဘောပေါက်လိမ့်မယ်ဝိညာဉ်တော်အလုံးလုံးဘို့တခုရက်တာနဲ့ကျန်တာဘာမှမရောက်လာဘူးဘာသာရေးအသင်းတော်နဲ့ဘာမှမထူးမခြားဖြစ်လာတယ်သူတို့လည်းတရားဟောတယ်ကိုယ်တွေလည်းတရားဟောတယ်အဆုံးသက်ဆုတောင်းတယ်အာမင်ထူးတယ်ပြီးွားရင်ပြန်သွားကြတယ်ဒီလိုဖြစ်လာတတ်တယ်ဒါကြောင့်ကျွန်တော်တို့ဒီ
Cenoru ye, lo shamu di, bahda ye, ateno, bahda ye, sana sana cenoru matuanai bu. Cenoru a, tapi seno wenye no tolongmu bu, ye le, sana si bi pembiara ateno pete soye. Jenso tidi li pete, pertama uzong lare, udi gu cenoru matupe belainye, naru tehani, bau matupe belainye, naru teno tehani menyebe belainye. Eri a udi gu cenoru kumpi, dini ama thailia si ni ye, nama biojene sana si, lanshawi nama legasi ye, nama delegasi ye, nama kasi ye, nama aragu biojene sana si. Paulus o suje itu kute, nauta suje itu dia, tenha ma bau pua lali be, boy pua lali be, jane suje itu dia, teno tetapu ma simio sisen lali be. Jono tu kubi tu ku jono a menyempe. Jono u malu cendo a amium yo taikai. Taikai pe me jono di menyempe cetide. Wenye no ayah sila jono cetide. Ayah di sila jono kuro lundi dia kuro jono cet. Kuro arau lundi dia jono tambu thar. Lundi jono amium yo hata lubar jono hata le isi be. Bapso thalau me. Macakin si ni dari be sila mu masih dapat si tua lali. Lemau ni sih tua lama, ceno profesi sih dah. Ceno mah lemau ni sih tua lama, lemau ni sih dah sih dah lemau tak sih dah, mau masih dah lemau tak tua, masih dah cerau tak tua, masih dah cijau ni tua. Titi litiku. Acuah ceno labi hata lu deh, dia lomel lu deh, bah masih dah lomau pel lama. Ceno titi litiku, jen sabi titi sah sih deh. Titi litiku ceno sah lu, tak kubi ni kubiya gulau lah. Macam yang sihir tu, piang ibu am piang lama. Ceno tu tak cuni ama, babi leso payne tu awa tua le, payne tu kena gua awa tua le. Ela pelar rode, ceno walari peina peina aku sabi ceno kundi rode, macam yang mampir peina dua walar usemu mata biru tadi kelar. Hallelujah, Hallelujah. Ada macam ceno di masjid tu dia biar biar ceno ru, peyak dengan lu demi aku kundi rume soye, macam yang mampir aga mukdau mampir dah depan cuci lagi mah. Semua dek kanji nasi. Wenye no am pyo de ai ni ba de dai yau yau wa lai. Na san net de a gan nge san net. Hallelujah. Ba pyo le so yin di ni ma. Jonga yang tahu tu roh itu tanya aku tolak balik dia Yesus. Padahal jonga aku lawinat lawin dia tu terhalat tu dia mah Yesus macam tu. Jonga aku bapa malu kainnya tu Yesus macam tu. Tiada mana tenor seli dah ilusi macam ada jauh dah ilusi macam tenar ilusi macam jonga aku lawin dia lama tenar jonga aku lalu kembali jonga aku lalu sah lalu sah kembali jonga aku macam tak terjane. Penado apa dia jonga aku macam tak terjane. Jonga ko kanta dia tu dia mau tau lagi dana. Jonga salu syarikat, kengah satu salima bapil esok fajar, fajar. Te neto. Jauh lah rombeng, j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 auh lah rombeng. Tak kuku jauh lah rombeng. Mahomi lay syarah more. Lelai kuah ramore, pelajar double lulai kuah ramore, hong teh double lulai kuah ramore. Tapi cunga kan lulus salus saya tidak tahu mah, lelai kuah jam lorau. Eri dunia lulus nanti siu jauh lah jamai, pemain dogo jauh lah jamai. Hey, Hallelujah, Hallelujah. Oh oh, basah je le, ama basah je le, ji basah je le, ji mana niu, basah je le, ji mana kengah sanga. Korupu itu ambu itu amuru gol lagau. Tunggu doa le, tawai taro Yesus khosana pesi tadihu. Payment donai cuci ojati gol lagau. Emah bahasa apa le di lah? Yesus ah kau kepi nama ilah kanari payment oma lodo. Pada itu mari aje no bangka thala. Yesus ah kau bi swear balas jonga lumya bi pilih. Jonga sura Yesus bahu winya no ha jonga kedu sini. Di jonga winya no di sal lok syarika. Sabi lupa pilih nama ilah kanar lu ada tu dia piaja mau jauh lah. Nampaknya kena lucu ni tu dia piaja jauh lah.
အဲ့ဒီသူတွေကလာတာနဲ့ပြယေရှုကစပြီးလွတ်ချင်းနဲ့ပေးရောကလေးတွေကဘာစလို့တော့လဲဆိုတော့ကလေးတွေရဲ့ပါဇက်တရားအိုးအိုးကဲစလို့ကြအောင်အိုးအိုးနဲနဲနဲကင်းကြီးဝါပြီကင်းကြီးဝါပြီအိုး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 ဖြစ်နိုင်တာမတတ်နိုင်တာနှုတ်လက္ခဏာရှိဘူးဝိညာဉ်တော်ထဲမှာဖြစ်နိုင်တယ်တတ်နိုင်တယ်ဝိညာဉ်တော်အတဲချိုးငက်ကရောက်လာပြီမဖြစ်နိုင်တာတတ်နိုင်တာလှုပ်လက်ကံရှိချိုးငက်လာနေပြီဝိညာဉ်တော်ထဲမှာဝိညာဉ်တော်ထဲမှာဖြစ်နိုင်တာတတ်နိုင်တာStop, stop. So English at long yard. So, I'm a bad girl. Eddie, my dick, lady, up your week, how cool. Do you and him alive? Dick, lady, she bro, hey, a G. I guess we don't touch your mama, a G. Champ, you say, I don't.ကဲဘာလို့လဲဒီလား Google နှိပ်ပြီးရှာနေတာ Google နှိပ်ပြီးအဲကျမ်းပိုက်ရှာနေဟာဆိုကျမ်းစာတော့လုံးမဖတ်ဘူး Google ကပဲရှာတာ तू อ่ะ Google နှိပ်ပြီးသူ့လိုက်ရှာကျမ်းစာဒီတိုင်းမဖတ်တော့ဘူး तू อ่ะ Google ကနေဟိုကလို့ချင်းဟိုကျမ်းပိုက်တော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 ရေးနေချင်းဘတ်တီဇန်ပဲ तू อ่ะ तू ကျမ်းစာမဖတ်တော့အခုက Google တွေများလာတော့တိုက်ခိုက်မှုတွေပေါ်လာဘာကြောင့်ဆို तू ကျမ်းစာကိုအလွယ်တကူရှာလို့လွယ်တယ် Google ကျေးဇူးတော်ကြောင့်တို့ကအဲ့ဒီခါမှာအဲ့ဒီအဖွဲတွေကဘာသောက်လို့ကျမ်းပြုတ်ဆရာတွေကကြားလဲကြားအောင်ကြားလဲကြားအောင်ကြမ်းမြင်လင်းနဲ့အမျက်ထွက်ကြတယ်တဲ့ဘသူတွေပောက်ကွဲလဲကလေးတွေကအိုးအိုးလောက်တော့ဟိုပါအဲ့ဒီချမ်ပီယံဆရာဖွဲ့တွေကဟာဟာဟေးရောမင်းရောကြိုက်လားမကြိုက်လက်ယေရှုလာငါတို့ပြောအောင်ယေရှုကိုလာပောက်ကွဲကြတယ်ယေရှုကဘာဆက်ပြောလဲဆိုငွေ16ငွေ16 1 2 3 ဤသူမင်းတို့လည်းချမ်းသာမဖတ်ဘူးလားချမ်းသာမဖတ်ဘူးလားတော့ဆိုသူငယ်တွေထဲကနေဘုရားခင်ကချီးမွမ်းခြင်းကိုပြည့်စုံမယ်ချီးမွမ်းခြင်းကိုပြည့်စုံမယ်ဟေးဟောဟာလေလုယာ Your love never fail တော့ဆိုသူငယ်တွေထဲကနေဘုရားခင်ကချီးမွမ်းခြင်းကိုပြည့်စုံတာဘုရားသခင်ရဲ့အသင်းတော်ကဘာမှတိတ်ဆိတ်စရာအကြောင်းမရှိဘူးနမိတ်လက္ခဏာလှုပ်လာရင်ကလေးတွေအော်မှာပဲကလေးတွေကချင်းဝမ်းမှာပဲကလေးတွေကပောက်ကွဲမှာပဲဘာလို့လဲဆိုတော့နမိတ်လက္ခဏာတွေဖြစ်လာလို့ဟာလေလုယာဝေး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 အိုးဟေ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 းခလာဘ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 ာ Good love never fail I'll never kiss upYour love never fails, never gives up, never runs out on me. Your love never fails, I never gives up, I never runs out on me. Your love never fails, never gives up, never runs out on me. Okay, hallelujah, hallelujah. Turn on your head, turn on. D-U-M-C-D. My doma, nami lakana, mabiyate, turn on. Turn on.ဘုရားကြောင့်ပြတ်တဲ့သူတွေသာရှင်းရှိပဲ။အမေ Holy Ghost ကဘယ်တော့မှ leave မယူဘူး။ဝိညာဉ်တော်ဝိညာဉ်တော်ဒီနေ့ဘုရားကြောင့်မပြတ်ဘူး။ဘာတော့ဝိညာဉ်တော်ခေါ်လာတဲ့သူရှိတယ်။ဝိညာဉ်တော်ဒီနေ့ဘုရားကြောင့်မပြတ်ဘူး။ဘာတော့ဝိညာဉ်တော်ကိုဖိတ်ခေါ်လာတဲ့သူရှိတယ်။ Hallelujah ။ဝိညာဉ်တော်ကဘုရားကြောင့်မပြတ်တဲ့အတွက်ဘာဖြစ်လဲဒီလား။ဘုရားသခင်ရဲ့ဖိတ်မှန်တော်ကနမိတ်လက္ခဏာတွေနဲ့ပြည့်ကြတယ်။ဒါကြောင့်ဒါကြောင့်နမိတ်လက္ခဏာမပြတ်ဘူးလို့ပြောတာ။ဘာလို့ဆိုဝိညာဉ်တော်ဒီနေ့မပြတ်ဘဲရောက်လာလို့ဖြစ်တယ်။ဒါကြောင့်နမိတ်လက္ခဏာတွေမပြတ်ရဘူး။ဟာလေလုယာ။
ဒါဆိုခဏလေးထားအောင်ဟာလေလုယာဘေးလာတူတော့မင်းဘဝမှာနမိတ်လက္ခဏာမပြတ်စေနဲ့ကျွန်တော်တို့ထဲကနမိတ်လက္ခဏာကောင်းကင်ကလာတဲ့မန္နမုတ်လိုပဲနေ့တိုင်းမပြတ်ပဲနဲ့ထောက်ပံ့နေတယ်အဲ့ဒါကျွန်တော်တို့ရဲ့ထဲကမန္နမုတ်ကနမိတ်လက္ခဏာ miracle ဖြစ်တယ်ကျွန်တော်တို့ရဲ့မန္နာက miracle ဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ miracle နေ့တိုင်းမရက်စေနဲ့သင်ရဲ့နမိတ်လက္ခဏာနေ့တိုင်းမရက်စေနဲ့ hallelujah အဲ့ဒီလူတွေမပြတ်တဲ့သူတွေဘယ်တော့မှဘဝမချောက်သွားဘူးမခံချောက်သွားဘူးစပြီးတော့ရက်တာနဲ့အဲ့ဒီရှေ့ကမုတ်ဆိုးမတော့လေစီစီထဲမဲ့ဘူးတွေယူခဲ့ယူလာတယ်စီကအထဲမှာခံစရာဘူးရှိသေးတယ်ယူစီကမရက်ပေးဘူးဘယ်တော့မှပြတ်မှာမဟုတ်ဘာမဲ့ဘူးအလွတ်လည်းမရှိတော့ခံစရာခွက်လည်းမရှိတော့နမိတ်လက္ခဏာနဲ့ပတ်သက်ပြီးစာငတ်တဲ့သူလည်းပျောက်ရောစီကစပြီးရက်သွားဖရဲသခင်ရဲ့နိုင်ငံတော်ကြီးတန့်နေတာလုံးဝမကြိုက်ဘူးရက်နေတာမကြိုက်ဘူးစီးနေတာကြိုက်တယ်အတိတိနေတာကြိုက်တယ်စီးမျောနေတာပဲကြိုက်တယ်ဒီမှာမရက်စင်နဲ့ရက်ရင်ကြိုင်ခန်းချောက်လာမယ်ခန်းချောက်လာရင်အပြင်ပကိုရောက်သွားမယ်ပြင်ပရောက်သွားရင်တင်ဟာ survive မလုပ်နိုင်တာဘာကြောင့်လဲတင်ဟာအထဲမှာစီးဝိညာဉ်တော်နဲ့တင် connection ပြတ်သွားတဲ့အခါ survive မလုပ်နိုင်ပေတရုဘာလို့ survive ပေတရုကိုနမိတ်လက္ခဏာလို့တားတယ်ပီတာနောက်တစ်ခါမလုပ်နဲ့ဖိုးနာမနဲ့ဖို့အေးဝင်ကလေးတရားဟောခြင်းအမှုထပ်မလုံးနဲ့ထပ်လို့ရင်မင်းသိတယ်နော်အားလုံးလက်တွေကြောင့်မင်းသားလေနော်အဲအဲမင်းသိရနော်အဲဟုတ်ပြီမင်းငါဒါဒါပဲပြောမယ်နောက်တစ်ခါမင်းအဲ့ဒီယေရှုနာမ၌မင်းလက်ကကောက်ကောက်ထွက်လာရင်အဲ့ဒီလက်နှစ်ချောင်းပြတ်ပြီးတာမတ်အဲ့ဒါကျမ်းစာထဲမှာမပါဘူးနားထောင်ကောင်းအောင်ပြောပြအဲ့ဒီလိုမျိုးပေတရုကိုချိန်ချောက်တယ်ပေတရုနဲ့ယောဟန်ပြန်လာတယ်ဘာလုပ်လဲconnection ပြန်လုပ်တယ်ကိုတော့ကိုတော့ရဲ့တားတော်ရဲ့နာမနဲ့ကျွန်တော်တို့ကလက်ဆက်ပြီးတော့ကျမ်းမာခြင်းအမှုကိုပြုနေခြင်းပင်ကိုတော့ရဲ့ကျွန်တို့ဒီအေးဝင်ကလေးတရားကိုပြန်ပြီးရဲရင်ခြင်းနဲ့ဟောနိုင်မည်အကြောင်းမဆပါလို့ဆူတောင်းတဲ့အချိန်ဒီတစ်ခေါက်ဒီတစ်ခေါက်ဒီတစ်ခေါက်အဲ့ဒီယေရုရှလင်ကလွတ်တော်ကလက်မတင်ဖို့ပြောလို့လားမသိဘူးလက်မဆန့်တော့ဒီတစ်ခေါက်အရေးဖြစ်သွားတယ်Okay okay မင်းတို့လက်မဆန့်ခိုင်းမလား Okay ငါ့မှာနီးလန်းရှိတယ်လက်မဆန့်ပြဿနာမရှိဘူးလက်မဆန့်ပြဿနာမရှိဘူးလက်မဆန့်ပြဿနာမရှိဘူးအင်ဂျီရှိတယ်ပေါ်လူပီတာအင်ဂျီရှိတယ်အဲ့ဒီအင်ဂျီရောက်လာတဲ့နေရာမှာစပြီးတော့အလားပြောင်းမယ်ပေတရုလက်မဆန့်ပြဿနာမရှိဘူးမင်းလက်ကိုဘောင်းမီအိတ်ကတည်းထည့်ပြီးတော့ပြသွားလိုက်မယ်အေးစေးမင်းသွားတဲ့နေရာမှာမင်းသွားတဲ့နေရာမှာယောဂတဲ့တွေကိုလာချကြတယ်ပေတရုအရှိတ်ကိုထိဖို့မဟုတ်ဘူးပေတရုအရှိတ်လွှမ်းမိုးတယ်ကျွန်တော်ရှင်းပြမယ်အရေးထီမှာတော့လက်ပဲတင်တော့မယ်အရေးထက်လက်ကပုံမြန်တယ်အရေးတော့ရှာသေးတယ်ဘယ်နာမှမသိဘူးဒီဘက်မှာဘယ်ညာပါဝိုင်းဒုက္ခအရေးကိုထိစေချင်တာမဟုတ်ပေတရုအရေးလွှမ်းမိုးထားတဲ့ခမ်းမပေတရုအရေးလွှမ်းမိုးထားတဲ့ပဝန်းချင်ပဝန်းချင်မှာလာချကြတယ်အရေးအပေါ်မှာမဟုတ်ဘူးပေတရုရှိတဲ့အတိုင်းဝိုင်းနဲ့ပေတရုရှိတဲ့ပဝန်းချင်မှာလူနာတွေနဲ့နဆိုးဆွဲတဲ့သူတွေလာချတယ်ဘာကြောင့်လဲသိလားပေတရုအဲ့နေပေတရုကအဲ့မှာပညာထုတ်ခံရတယ်ဥပဒေရှိတယ်ပေတရုလက်မထုတ်ပါဘူးအဲ့တော့ပေတရုကလက်မထုတ်တော့အမြန်ဒီစားနေသွားမာနာချိပါလားမသိဘူးဟုတ်လက်ထုတ်လို့မရတော့လို့လက်ထုတ်လို့မရတော့လို့ဟာလေလုယာပေတရုကဒါမျိုးသားဤကာရဘဘဆန္ဒလာဘဘဟောရဘဘဘဟာလာဘဘဘဘယကဆန္ဒလာဘဘဘဘပေတရုကပေတရုကလက်ထုတ်လို့မရတော့ဘူးလက်ထုတ်လို့မရတဲ့အတွက်လင်းနေပဲမဟုတ်တော့အသူကဟာလေလုယာပေတရုကအဲ့လိုဖြစ်သွားပြီအဲ့ကမှာလူနာတွေပုံနာတယ်ပေတရုဟာငါ့ကိုလက်မထုတ်ခိုင်းတာငါ့ကိုလက်မထုတ်ခိုင်းတာလက်မထုတ်ခိုင်းတဲ့အတွက်ဆူတောင်းတယ်ကိုကျွန်တော်တို့လက်ဆက်လို့မရတော့အဲ့ဒီခါမှာကောင်းကင်ကဝိညာဉ်တော်ဆင်းတယ်ငါလင်လုတ်ပါတယ်ငါလင်လုတ်တယ်ကောင်းကင်ကဝိညာဉ်တော်ဆင်းတယ်ငါလင်လုတ်တယ်မြေကြီးတုံသွားတယ်ဘုရားသခင်ရဲ့ဝိညာဉ်တော်ဒီပထမလာတော့ကောင်းကင်ကမိုးတိမ်တွေလှုပ်သွားဒုတိယတစ်ချိန်လာတော့အောက်ပိုင်းလှုပ်သွားတယ်။အောက်ပိုင်းလှုပ်ခါကဘုရားသခင်ရဲ့ဝိညာဉ်တော့တခါတည်းမြေကြီးပေါ်မှာရှိတဲ့သူပဲချင်းချောက်တာမဟုတ်ဘူး။အနက်ဆုံးသောတွင်းအကောင်တွေပါလန့်သွား။မြေကြီးလှုပ်ထွက်သွားတာ။ဘယ်တော့ဝိညာဉ်တော်ရဲ့အရှင်မရောက်ဘူးဆိုရင်ဒီတစ်ခေါက်ထပ်ဆင်းမဲ့ဝိညာဉ်တော်ဟာအ
အနက်ဆုံးသောတွင်းရကောင်တွေကြွားလာလိမ့်မယ်ကြွားပြီးလန့်သွားမှာဟာဘယ်နှယောက်ပေါ်လဲရောင်ကြီးရန်အခုကြီးလို့မရတော့ရောင်များနေပြီအများကြီးပဲလောက်ကြမဲ့ကောင်အများကြီးပဲအုတ်လိုက်ဘသူတွေထားလို့လဲသိလားဘသူတွေထားလို့လဲတတိဖန်ထားလို့တယ်ကြောက်ခဲနဲ့ပေါက်မယ်ပြောတယ် survivor ဖြစ်တယ်ဘာလို့ဆိုဝိညာဉ်တော်နဲ့အဆက်တွေမပြတ်တဲ့အတွက် survivor ကြောက်ခဲနဲ့ပေါက်ပေါက်လဲထားလို့မယ်ပေါက်ရင်လဲထားပြောမယ်ပေါက်ရင်လဲထားဟောမယ်ပါဝင်တဲ့နမိတ်လက္ခဏာရက်သွားမှုဘသူတွေထက်လို့လဲဖိလပုဖိလပုယေရုရှလင်အတင်းတော်လာညင်းစေတယ်ဖိလပုရှမာရိယမှာတရားတော်ဟောတယ်လမ်းမလျှောက်တဲ့သူလမ်းလျှောက်တယ်မျက်လုံးကဲတဲ့သူပြန်မြင်တယ်နားမချတဲ့သူပြန်ချတယ်ရင်းနှစ်ချင်းကတဲ့နတ်ဆရာတွေပြောင်းလဲတယ်ဝိညာဉ်တော်စပြီးတော့ငလင်လူမျိုးရိုက်ခတ်လာရင်ပေတရုနဲ့ယောဟန်နှစ်ယောက်ပဲလုံးမှာမဟုတ်တော့လုံးမဲ့သူတွေပုံများလာတော့မယ်လုံးမဲ့သူတွေပုံများလာတော့မယ်ဒီထဲမှာနမိတ်လက္ခဏာကိုလုံးမဲ့သူတွေပုံများလာတော့မယ်ဒါကြောင့်မရက်ကြပါနဲ့နမိတ်လက္ခဏာလှုပ်ခြင်းမှုကိုမစီတာကြနဲ့နမိတ်လက္ခဏာလှုပ်ခြင်းမှုကိုမစီတာကြနဲ့နမိတ်လက္ခဏာဆက်လှုပ်ပါဆက်ဟောပါဆက်ပြောပါမရက်တတ်ပါနဲ့ဝိညာဉ်တော်အလုံးလှုပ်ပါစေဟာလေလုယာဟာလေလုယာပေါ်လူဆာဗိုင်ဘာဖြစ်တယ်သူတရားဟောကြကလူတယောက်တောင်အိပ်ပျော်သွားစေလူတယောက်ကပရင်ပေါက်ရောက်တာဘာသူမှမဆိုခွန်အားမရလို့ပရင်ပေါက်ရောက်သွားတာခွန်အားရရင်အဲ့လိုမျိုးမတက်ရပြီးတော့သွားပေါ်လူတရားဟောတာဘာသူမှမတက်မရအနောက်မှာပရင်ပေါက်မှာသွားထိုင်နေတယောက်ကော်ဖီသွားတောက်တာလားတော့မသိဘူးပရင်ပေါက်မှာသွားထိုင်နေဘာသူနဲ့မိသားစုဖွဲ့လဲမသိဘူးသူပရင်ပေါက်ရောက်နေတယ်အမေနောက်တယောက်ကခွန်အားရလို့မရှိတော့သူတယောက်ပဲကြံခဲ့တယ်ဥတုခုပရင်ပေါက်မှာပေါ်လူတရားဟောတယ်ပရင်ပေါက်ကပြုတ်ကျတယ်ဘာဖြစ်သွားလဲတည်သွားတယ်ပေါ်လူအတရားဟောကြမကောင်းအခုဒီနေ့ဆက်ပြီးနှုတ်ခွက်တော့ဘယ်တော့မှမဝင်ကားတော့အခုတရားဟောကြသူတရားအိမ်ကအချက်ကွယ်ဝါဟေးဘာမှကျွန်တော်တို့ဆက်စရာအကြောင်းမရှိဘူးဒီထဲမှာ survivor တွေအများကြီးပဲ survivor တွေအများကြီးပဲဒီထဲမှာပေါ်လူဘာလုပ်လဲဒီကောင်ဒီကောင်ပြုတ်ကြသွားတယ်တွေ့မယ်ဒီကောင်နည်းနည်းတော့ပြောအောင်ရောက်တော့တေးသွားပြီအယောတေဝါယောဥတုခုဥတုခုယောမင်းတင်ကအဆက်ခွဲမှာနော်ယောထားဥတုခုအလုံးမေဟေဥတုခုတေပြီလားမသိပေါ်လူတရားဟောတာဥတုခုတေတီမဟုတ်ဥတုခုအိပ်ပျော်နေတာဥတုခုနည်းနည်းကြာသွားတာဥတုခုထားလဲထားအောင်ပေါ်လူကဘယ်တော့မှအဆက်ခွဲမခံဘူးပြန်ခေါ်ပြီးမနက်ထီတရားဟောတာပြန်ခေါ်သွားတာယောဥတုခုလာခုရှေ့သုံးထိုင်အာမင်ထူလာအပေါ်ထက်ပေါ်ပြန်လိုက်လာတဲ့ဥတုခုထိုင်လာထောင်လာညတကောင်ဆိုတော့ဘာသူမဆိုအိမ်ငိုက်လို့ပြုတ်ကြတာအခုကပေါ်လူကဘာလို့ဆိုအဆက်ကွဲတာတော့မရက်ပဲနဲ့မနက်ထီဥတုခုပြန်ထိုင်ခိုင်းပြီးတရားပြန်ဟောတယ်ဒီထဲမှာဘာမှစိတ်ပြတ်စရာအကြောင်းမရှိဘူးဘာတွေကိုစိတ်ပြတ်နေပါလဲဘာတွေကိုအားငယ်နေပါလဲတင်းရဲ့အချိန်မှာတန်ရှင်တော်ဝိညာဉ်တော်နဲ့အဆက်မပြတ်သေးရင်တင်အဆဟောဘောဒါစနေရှိတဲ့စပြောဘောဒါစနေရှိတဲ့ဟာလေလုယာပေါ်လူကြောက်ခဲနေပေါက်ခဲရတယ်ပေါ်လူက survivor တော့မှ resurrection survivor ကြောက်ခဲနေပေါက်လို့သေသွားပြီပြန်ထလာတော့ငါဘယ်လိုလုပ်ဒီရောက်တာဆရာဆရာကိုကြောက်ခဲနေဝိုင်းပေါက်တယ်ဒါကြောင့်ဆရာသေသွားတာအခုပဲပြန်ထလာတာဟုတ်လားဘေးမျိုးလဲလောက်တရမျိုးပြန်သွားမယ်ပြန်သွားတယ်ပြန်ရောက်တယ်ဟောတယ်တိမောတေရကယ်တင်ခြင်းလက်ခံသွားတယ်တိမောတေရဘယ်ရလဲလောက်တရမျိုးဟာလာတာပေါ်လူကြောက်ခဲနဲ့အပေါက်ခံရတဲ့မျိုးကတိမောတေပေါ်လူ survivor ဖြစ်တဲ့အတွက်တိမောတေဆိုတဲ့သူကလောက်တရမျိုးတဲ့ကနေပေါ်ထွက်လာတယ်ကုတ်တင်ဟောနေတဲ့နေရာတင်ပြောနေတဲ့နေရာတယောက်မှမလာတော့လာဟုတ်လားဟမ်လာဟုတ်လားကိုရောကိုရောရဲ့တာတော့ကိုရောရဲ့တပည့်တွေကိုရောရဲ့ဂျွန်တွေဟာကိုရောရဲ့နာမနိုင်နောက်ကဘက်တော့ကိုဟောနေချိန်မှာပင်လေတယောက်မှမကျန်တော့ကိုရောဒါပေမဲ့ကိုရောနောက်တစ်ချိန်လောက်ငလင်လေးတစ်ချက်လှုပ်ပေးပါနောက်ဆုံးတော့တွင်းရကောင်းလေးကြောက်သွားတဲ့ဒီငလင်တစ်ချက်ပြန်လှုပ်ပေးပါငလင်ရောက်လာမယ်ငလင်ရောက်လာတော့မယ်မလေးရှားမှာရှိတဲ့ home setting ငလင်ရောက်လာတော့မယ်မလေးရှားမှာရှိတဲ့မြို့တိုင်းမြို့တိုင်းကိုငလင်ရောက်လာတော့မယ်
လင်ရောက်လာရင်မပြစ်မသိလားတိမောသေးပြန်ထွက်လာမယ်ဘုရားမင်းခုနကမပြောင်းလဲတာအဲ့ဒါငါကြောက်ခဲလာလို့မပြင်းမဟောမိတာအခုမင်းကငါပြန်ဟောပြီတိမောသေးလားမင်းပြောင်းလဲမင်းတွေ့လား follow up ကောင်းကောင်းလုပ်လိုက်တာတိမောသေးဘာဖြစ်သွားလဲတိမောသေးကအဲ့ဒီခက်ကဲအသင်းတော်အကြီးဆုံး mega church ကပါစတာဖြစ်လာသင်ရဲ့သင်ရဲ့ဟုံးဆဲမှာ mega church ပါစတာတိုင်းနေတယ်မပြန်နေဦးမချက်နဲ့ဟုတ်နှစ်ယောက်ပဲကြတယ်အဲ့နှစ်ယောက်က mega church pastor ဖြစ်ဖြစ်လာမရှောင်းနဲ့တိမောသေးရတဲ့ဟိုဆဲတယ်မှာငုတ်တော့ထိုင်နေတာဘာနဘပေတရုတရားဟောတယ်တရားဟောပွဲတိုင်းမှာအလူငယ်ပြစ်ပြစ်ပွေးတာပြစ်ပြစ်ပေးတာကုံအောင်ကုံအားကြီးပြန်စရာလမ်းစိတ်မလောက်တဲ့အထိပြစ်ထဲတာဘာသူလဲဘာနဘခြားတိတ်ကလေးဘာနဘဆိုတဲ့ခြားတိတ်ကလေးပေါ်ပေတရုရဲ့တရားဟောပွဲမှာခွန်အားရတိုင်းအလူငယ်ထက်လှုပ်ခွန်အားရတိုင်းအလူငယ်ထက်အာမင်ထုခွန်အားရတိုင်းအလူငယ်ထက်သူ့ကိုဘယ်သူမှစိတ်ဝင်စားဘူးစိတ်မပြတ်နဲ့တင်းရဲ့ home setting မှာဘာနှပါရှိတယ်မကြခင်မှာဘာနှပါဒီအတင်းတော်ရဲ့လို့ထမှုကိုလုပ်တဲ့ကပတ်သာသနာပြုတဲ့ခေါင်းဆောင်တွေပေါ်ထွက်လာမယ်ယေရုရှလင်မှာယေရုရှလင်မှာ home setting တစ်ခုရှိတယ်ယေရုရှလင်မှာ home setting တစ်ခုရှိတယ်အဲ့ဒီ home setting ရဲ့အင်ရှင်ကမိခင်ကြီးမိခင်ကြီးရရှိတယ်အထင်မသေးနဲ့မိခင်ကြီးတွေအဲ့မိခင်ကြီးကနေတိုင်းကလေးလေးတယောက်ကိုချီတယ်မကူမကူမကူလေယေရုရှလင်မှာဟုံးဆဲတစ်ခုရှိတယ်နာမည်ကဟုံးဆဲအင်ရှင်ရဲ့နာမည်ကမာရိကလေးလေးတယောက်ရှိတယ်တရားဟောချိန်အာမင်ထူးရင်တော့မပြောလို့မရဘူး तू ကကလေးလေးကို노소သူငယ်ပေးလို့ရင်လှုပ်နေတာမကူအဲ့မှာကလေးလေးမကူကအဲ့မှာအထထအော်တယ်ဘာပေတရုတို့ကတရားဟောတိုင်းအိမ်မာကူကထထငိုတော့စိတ်ကစိုးရလှုပ်ပြန်မယ်အိမ်မာကူနောက်ဆိုပြောတာအဲ့နောက်တစ်ခါအဲ့ဒီ home sale ကငါလာရင်လေမင်းတို့တေချာလေးပြောတာ Sunday school ဆရာမတယောက်တော့တေချာထားတာမဟုတ်ဘူးစူရန်လုံးလုံးငါတို့မှတရားဟောလို့လုံးဝမရဘူးမာကူအဲ့ဒီဂျောဟန်မာကူကယေရုရှလင် home sale ရဒါပေမဲ့အဲ့ဒါ chapter 12မှာပဲ home sale member chapter 13ဆက်သုံးရောက်တဲ့အခါယေရုရှလင်မှာပေါလုခရီးစဉ်မှာဒီကောင်တရားလိုက်ခေါ်ရတယ်ပါလာတယ်။တရားလိုက်ခေါ်ရတယ်ပါလာတယ်။ဟာလေလုယာဒီထဲမှာသင်တို့ရဲ့ home ဆက်မှာကျွန်တော် prophet ပြုတယ်။ရှင်မာကုရထိုင်နေတယ်။ရှင်မာကုရတဲ့ home ဆက်မှာသင်တရားဟောလိုက်။သင်တရားဟောတာအဲ့ကလေးထွက်လာရင်သင်သိညပြီ။အာမာကုမာကုမင်းလုံးပြန်ပြီမင်းလုံးပြန်ပြီ။မင်းငါတရားဟောတိုင်းမင်းထလားငိုတယ်ပြိတံဝါချင်းချိန်တို့မင်းမငိုဘူးငါတရားဟောပြီဆိုမင်းအမြဲတမ်းငိုတယ်မာကုအဲ့ဒီမာကုလေးမကြခင်မှာကြီးလာတဲ့ခါမကြခင်မှာတရားလိုက်ဟောတော့တယ်ပေါ်လူနဲ့ဒါကြောင့်စိတ်တမကြနဲ့တရားဟောမစဲမှာကြားပြပြီးအာမင်ထူးထူးနေတဲ့မာကုတရားဟောမပြီးသေးသူအော်ငိုတာနဲ့အားလုံးကအဲ့မှာအမေကြီးကထထသွားသူအော်ငိုတိုင်းမှာအမေကြီးတွေကမချန်တော့ဘူးမာရိယာသူအော်ငိုတိုင်းမှာထထချီသွားလာအဲ့မဲ့ဆိုင်မပူနဲ့အဲ့ဒီ home set ကအရေးကြီးတယ်အဲ့ home set ကပေတရုထောင်ချတဲ့ချိန်ဆူတောင်းလာအဲ့ home set အဲ့ home set ကပေတရုထောင်ချတဲ့ချိန်မှာအထူးထူးဆူတောင်းလာပေတရုထောင်ချတဲ့ချိန်မှာဆူတောင်းခြင်းမပြတ်တဲ့ home set အဲ့ဒီ home set ပေတရုယာကုပ်တဲပြီယာကုပ်တဲပြီဒါပေမဲ့အဲ့ဒီ home set မတည်သေးဘူးယာကုပ်တဲပြီဒါပေမဲ့ home set မတည်သေးတဲ့အတွက်ပေတရုလည်းမတည်သေးဘူးပေတရုပြန်ထလာတယ်မကြခင်မှာအဲ့ဒီ home set ကမိခင်ကြီးရဲ့ကလေးဖြစ်တဲ့ရှင်မာကုကရှင်မာကုခရစ်ဝင်ကျမ်းကိုစပြီးတော့ရေးလာတယ်စာပြီးတော့ရှင်မာကုခရစ်ဝင်ကျမ်းပေါ်လာတယ်။မကြခင်မှာသင်တို့ဟုံးဆဲမှာစာအုပ်ရေးမဲ့သူတွေပေါ်လာလိမ့်မယ်။ဟာလေလုယာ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 ။အေးတယ်အရင်အေးတယ်နည်းနည်းပြန်ချွတ်အောင်။အဲ့ချွတ်။မဟုတ်ငါနည်းနည်းမျောတော့မှာ။Your love never fades and never gives up. Your love. Your love.
င်းနဲ့လည်းမရလိုက်နဲ့ဆက်လက်ပြီးတော့ကာကွယ်ကြမှာ Oh a shall laugh never fail never give us up never let us out of me shall laugh never fail never give us up never run us out of me shall laugh never fail never give us up မိတ်ဆွေခုကြည့်ရှုနေတာကတော့ DUMC အသင်းတော်ရဲ့အပတ်စဉ်တရားဟောခြင်းများပဲဖြစ်ပါတယ်။အကယ်လို့မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေတယ်။ဒါမှမဟုတ်ရင်မလေးရှားကိုအလေအပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်မှာလာရောက်ပါဝင်ဖို့ရန်အတွက်အထူးပဲဖိတ်ခေါ်ချင်ပါတယ်။အပတ်စဉ်အင်္ဂါနေ့ည7:00ခွဲနဲ့တနင်္ဂနွေနေ့နေ့လယ်3:00ခွဲတိုင်းမှာ DUMC အသင်းတော်မှာဖျားခင်ကိုဝတ်ပြုကိုးကွယ်ခြင်းအစီအစဉ်ရှိပါတယ်။အတူတကွလာရောက်ပြီးတော့ပါဝင်ပါလို့ရွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။